Africa. Cool, very good. You can land now, my boy. Joe and Lana, she and Rala. Rala, but we are. Qua cô chết của cô mà bị chết ra như thế này. Phải là cái này mà cũng chẳng chẳng này.ကျွန်တော် ADB လေးကျွန်တော်တည်ပေးမယ်မလိုပါဘူးပေးပါရှင်အဲ့တော့ပစ္စည်းတွေတာဝါသနာပါနေငင်ငါသေးသွားပြီကိုကြီးခမ်းပါလားအဲ့လိုမပြောပါနဲ့တခါရေကျွန်တော်တက်ကောက်ချစ်နေရတယ်ပါဘူးပြောဘူးပါဘူးဒီမှာသူကလည်းကျွန်တော်ကိုချစ်နေလို့ပဲကိုချစ်ကိုတော့ကျွေးမဲ့ရုံမှာတက်ခတ်ရေကိုချစ်ကပို့ပါတယ်ဟေ့အောင်ငါတက်ကောက်ကိုချစ်တာမင်းထက်မရောဘူးကွာနားလေလားနော်ရှင်တို့နှစ်ယောက်လုံးကကျွန်တော်ကိုချစ်တာတော့ဟုတ်ပါပြီဒါမဲ့ကျွန်မနှစ်ယောက်လုံးကတပြိုင်တည်းချစ်ဖို့ဆိုတာဘလို့မှမဖြစ်နိုင်ဘူးအဲ့တော့ဒီလိုလုပ်ပါလားရှင်တို့နေရာကိုကျမကဘယ်လိုကိုချစ်လဲဆိုတာတယောက်နဲ့တယောက်ပြန်ကြည့်ကြပါလားနိုင်တဲ့သူကိုကျမပြန်ပြီးစဉ်းစားပေးမယ်ဟုတ်လားအခုလောဆယ်တော့ရှင်တို့နေရာလုံးကျမနောက်ကိုပတ်ဆက်မလိုက်နဲ့ရောနော်ဟုတ်တယ်ပြောင်းငါကိုချစ်တာတကယ်သေးလားတော့မတန်နေတော့ရှုံးမလားမာယုံတွေပျောက်ရှာကြာကြာလဲအောင်မင်းလို့ရတလားကွာဒီကဘာမြေထမူသာမတောက်ပါလို့နဲ့စင်းနဲ့တသက်ချွေတယ်တလား Can I go down ya မြင်သူတွေဘလို့မယုံသမယပါဇန်ဝါရီတောင်ပါမြေပြမသူလေးပင်ညာရင်ငါဒီလူမချုံသမယအောင်မင်းရလားမမူရင်ရင်ကုန်နေ旋转里的大一场路干嘛有都给他命哦吧你的腰鼓吧那边刚一来哎呀所以哎这玩意你在这个表里的呗嘿不对嘞那么厉害我都不露露地嘛嘞收到我面来要ကြည့်ရတာအဲ့တော့ကခြားသူနဲ့မတူအောင်နစ်စီကစိတ်ဝင်စားမှုလိုချင်နေရပဲဖြစ်ရတယ်ဟုတ်ရင်လည်းဟုတ်ပါပေါ့အခုတော့သူ့အကြောင်းကိုငါတို့ပြောနေရပြီဟုတ်တယ်မလားဟုတ်တယ်ဟုတ်တယ်အော်တကယ်နစ်မွေးနေနေနေပြီနော်ဘာအစီအစဉ်ရှိလဲပြောပါအောင်ဘာအစီအစဉ်မှမရှိပါဘူးဟာဟိုမတက်စစောဖျားသွားမယ်ပြီးရင်တော့အိမ်မှာပဲနေတော့မယ်တည့်ရတိုင်းပဲလေအပြင်ထွက်လို့ရှိရင်ဟိုကောင်တွေကိုရှောင်နေရတော့အလုပ်တစ်ခုဖြစ်နေပြီအဲ့လေဒါလည်းကောင်းတာပရမီယာနီယိုလေတချင်ရဲ့ကိုပြောတာလေလက်ခံလိုက်သေးလားလက်မခံဖြစ်ပါဘူးငါဖိုတိုမော်ဒယ်ပဲလုပ်ချင်သေးတာကိုတေချာမလေးလာတဲ့အလုပ်တစ်ခုကိုပြီးပြီးရောလဲငါမလုပ်ချင်ဘူးအေးဟျာလာရမင်းကလည်းကွာအားလို့ရှိရင်မကြမကြဖုန်းဆက်ဆက်မှာငါရောဒိုလေးရောမင်းဖုန်းဟိုပဲမျောနေတာဘလို့လဲကျမရောကောင်းရလားကျမရဲ့ရှင်တော်ဒေါတော်မီပဲမင်းကအဲ့ဓာတ်ပုံပညာကိုလေနိုင်ငံသားတွေသွားပြီးသင်ကျင်တယ်ဆိုလို့လားငါရောဒိုလေးရောမင်းကိုနိုင်ငံသားကိုပို့လိုက်ရတာမင်းတို့စိတ်ချတာမဟုတ်ဘူးမင်းကကြည်ကြောင်ဝင်လဲကြာသေးတယ်အစားတောက်ကလည်းကြီးများသေးတယ်ကိုရညီလို့ရှင်းမငတ်ဖွင့်နေပြန်ပြီတယောက်တည်းဆိုတော့စေစားမကြောင်နိုင်တော့ပါဘူးကိုရအစင်ပြေလိုပဲနေရထိုင်ရစားတော့ရတော့တာပေါ့ကိုဒေါ်လေးဆိုမှဒေါ်လေးနားမှာရှိလားဒေါ်လေးနဲ့ပြောမယ်ဒေါ်လေးမရှိဘူးအခုအိမ်မှာငါတယောက်တည်းဒေါ်လေးကမင်္ဂလာဆောင်သွားတယ်အာအခုမှသတိရတယ်ကိုကိုကြီးလိုက်နေတယ်ဟိုခက်ချစ်ချစ်ကောင်မလေးနဲ့ရောဘယ်လိုလဲခြေနေရတိခက်ကလေသူ့နောက်ကိုနှစ်သူးကျိုးပြက်လျှောက်လိုက်နေတဲ့ကောင်တွေဥသာခြေတာမင်းရဲ့အကိုရဲ့ထူးထူးဆန်းဆန်းဖြူဟာယူကြတော့ तू ကစိတ်ဝင်စားတာဟာကိုကြီးပြောတော့ तू နဲ့တခါမှမျက်နှာရှင်းမဆိုင်ဘူးဆိုအာအာငါဘက်ကလည်းစဉ်းစားမဖြစ်သေးလို့ तू ဘက်ကနေပြီးတော့ငါရဲ့ဖြူဟာတွေကိုတအားစိတ်ဝင်စားပြီးတော့ငါ့ကိုတအားတွေးကျင်လာပြီးဆိုတဲ့အချိန်ကြလို့ရှိရင်ငါသူ့ရှိမှာပွားကနေတော့ပေါ်ပြီးတော့တစ်ခက်တွေးကျင်တဲ့မင်းခန့်ဆိုတာကျွန်တော်ပါလို့တွားပြီးကိုထင်ကြလိုက်ရုံပဲအမေကိုရဲ့ပိုင်တော့ပါလားဟမ်ပိုင်မဲ့လေမင်းငါပြကြရှိရခဏနေကဲ
ဒီမှာကြည့်လိုက်စမ်းဟာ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 ကဲဒလာလူကလေးကဲဒလာလာဦးပဲဒီမှာဟဲ့တဘောပေါက်လားလူကလေးပြောပါငါသူ့ရှိ ਉਹ တာရောက်အောင်မသွားသေးလားသူနဲ့အနည်းဆုံးနေရာမှာပဲငါနေတယ်ငါနဲ့အနည်းဆုံးနေရာမှာပဲသူ့ကိုထားတယ်ကိုရကိုရဲ့အချစ်ကိုလေးစားတယ်လောကအမေးစင်းပဲဟင်းရလိုက်အောင်အမေးစင်းဘောငါသူ့ရှင်နေရနေပြီးခဏလေးကအချက်အချက်မှချက်တာပေါ့ငါထင်ပါတယ်မင်းပြန်လာတဲ့အချိန်လောက်ဆိုလို့ရှိရင်တို့ယောက်ကချစ်သူတွေဖြစ်နေတာလို့ဟုတ်ပါပြီကိုရဲကိုကြီးမျောလင်းထားတဲ့အတိုင်းအမြန်ဆုံးဖြစ်ပါစေလို့ရင်းနှီးဆုတောင်းပေးလိုက်တယ်ဟုတ်ပြီလားတိတ်လဲဆုတောင်းပေးမယ်လာရောင်ရေနော်အယူပုံမျောတို့လို့ဖြစ်နေဦးမယ်မင်းကိုကလေအဲ့ကောင်ကလေတရက်တရက်ဘလို့အထူးဆန်းလို့ကြောင်ရင်ကောင်းမလဲဆိုပြီးတော့ခေါင်းကမိကိုထွက်တက်စဉ်းစားနေတာအဲ့ဟိုအဲ့လိုပြောဘာဘာစခွေးပြောမှန်းလေဒီမှာမနာလို့ဖြစ်နေတာဟင်းငါပဲမနာလို့ဖြစ်ရအောင်အာဒါပါဒါပါလာရအောင်နော်နောက်မှပြန်ခေါ်လိုက်တော့ဒီကောင်ရှိလို့ကျန်စကားကောင်းကောင်းပြောလို့ရအောင်အဲကောင်လိုက်နောက် Okay see you ငါနောက်နဲ့လားအေးလေဒါဆိုတော့တင့်ကက်သိမ့်နဲ့ပတ်သက်လို့ငါ့အကူကြီးတောင်းတော့ no ပါဟာယောမင်းကဘာကြောင့်ရှောင်းကျော်ကြီးပြီဘာလို့လဲစိတ်တွေကောက်နေရလဲရှောင်းကျော်စိတ်မကောက်ပါဘူးတကယ်ချင်းရဲ့ယောမင်းအခုငါလမ်းခေါ်လိုက်တာတိုင်ပင်စရာရှိလို့လုံလာဘာတိုင်ပင်မှလည်းပြောနောက်ပြန်ကြရင်တက်ခဲရဲ့မွေးနေအဲ့ဒါထူးထူးဆန်းဆန်းဗာလက်ဆောင်လေးပေးရင်ကောင်းမလို့ဆိုတော့မျက်နှာကတိုင်နေတယ် Happy birthday to you Happy birthday to you Happy birthday dear Tekka Happy birthday to you Happy birthday Tekka Happy birthday Woo Happy birthday Tekka Happy birthday Everybody, မဟုတ်လို့ရက်ွက်ရုံဖုံးဆက်ပြီးတိုင်မလိုက်လေရန်ကငီလာအောင်တရှူတော့မသွားလောက်ဘာလို့ကိုဆောင်းဆိုင်ကအာအချိန်မေတ္တာကညောင်းမယ်ရင်ွယ်မှာသူဝတ်ထားတဲ့ချစ်စစ်တို့ဟမင်းနဲ့တွေ့မှရှင်းတန်ခဲ့တာကဲနာကောက်ချောင်းရမြင်သူတွေဘလို့မှယုံသမယပါဇန်နွေရီတောင်ပန်းမြေပြမသူလေးပင်ညာရင်ငါမချုံတမယာအောင်မေရလာမမူရင်ဒီကုန်းနေလေးရှူရီဝါပျံစနာ Happy birthday ပါတက်ခဲ Thank you ပါဒါနဲ့ရှင်းရဘူးသူလေကိုကမင်းနာမှာတောက်တဲ့စီလို့တွေ့ကက်နေတဲ့သူတွေထဲမှာတော့မပါဘူးဆိုတာချူပြောထားပြရစီနော်ဒါနဲ့မင်းရဲ့အနည်းဆုံးနေရာမှာတော့ကိုကရှိနေတတ်ပါတယ်တကယ်လို့မင်းသတိထားမိမယ်ဆိုရင်ပေါ့ဒါဆိုဟိုတနေ့ကကပတ်ကင်မှာကျမကိုစာလေးနဲ့ပို့ပို့လုပ်သွားတာရှင်ပေါ့သိတယ်ကြတာပေါ့ဒါနဲ့ကျမရှင်မမြင်ဘူးနော်တကယ်ကကျွန်တော်အခုမမြင်ဘူးသေးဘူးဆိုပေမဲ့အချိန်တန်လာပြီဆိုလို့ရှိရင်တော့တကယ်ကျွန်တော်မြင်ရမှာပါကဲထားလိုက်ပါတော့တကယ်ကိုဗတ်ဒီပြန်ဆန့်ပေးရတဲ့အတွက်ရောစိတ်လုံရှားအောင်ဝစ်လုပ်ပေးနိုင်တဲ့အတွက်ရောကျေးဇူးများအပ်တယ်ရှင့်ကိုတက်မှတ်ပေးလိုက်ပြီနော် Thank you ကျေးဇူးများအပ်တယ်ပါရဲ့တကယ်တကယ်နာမှာကိုကအမြဲတမ်းရှိနေဦးမှာကျေးဇူးများတယ်ပါရှင်။ Yeah အမြဲတမ်းကမေးရဲ့နာမှာရှိနေဖို့စဉ်းစားပေးဖို့ပြောတိုင်းအမြဲတမ်းကြီးကအဲ့လိုကြီးမိကကတဲ့ချစ်တဲ့ဘုရဲ့ကြီးကမဲ့လို့ကြီး My baby girl colorful like a butterfly အချိန်တွေစွဲငါ့ကိုအယူလောက်ပါ never mind ဒီနေ့အချိန်တိုင်းအချိန်ကစုံဖို့ကတည်းကကိုရအစီအပြေနေရဆိုရင်လေ
ကိုကြီးမျက်နှာပြုံးဖီးနေတာပဲဝေးတေယောနေလို့မရအောင်နော်ကိုကြီးသူအယူမွေးချစ်နေရဆိုလဲမျက်နှာချစ်တဲ့သူကိုစီစဉ်အောင်လေလာရအောင်ငါအကြီးပါကွာငါနားလေပါလေငါအခုတက်ခဏကိုမသွားသေးဘူးဆိုတာအကြောင်းရှိတယ်အဲ့ဒါကြောင့်မလို့ငါရဲ့နီးဖြူဟာတွေနဲ့သူ့ရဲ့ရှင်ထဲမှာနေရာတစ်ခုကိုခိုင်ခိုင်မာမာရောက်ငါတပြေးပြေးချင်းတီဆောက်လောက်ပါလောက်ပါကိုကြီးကျွန်တော်လေးကောင်းတဲ့မဲ့စောင့်နေမှာနော်ဟာရတော့တော်လေးလာပြီတော်လေးမပြောလိုက်ဘူးလာရအောင်လာရအောင်ဘာလို့နေကောင်းရဲ့လားနော်မျက်နှာလေးတော့နည်းနည်းချောင်သွားတယ်လို့ပဲနော်อ่าဟုတ်တယ်တော်လေးရဲ့ဟိုဘူးတော်လေးနည်းနည်းအေးပြထားများသွားလို့ပြင်းပန်းသွားလို့ตาရဲ့ကျမကြီးကိုဂရုစိုက်ပါဖះတရားလည်းမမိနဲ့เนาะตาဟုတ်ကဲ့ပါတော်လေးအော်တော်လေးတော်လေးတော်လို့တိုင်စာရှိသေးရဲ့เนาะကိုရလေကျွန်တော်နဲ့တွေ့တိုင်းလေသူ့ကောင်မလေးចောင်းပြောတာအိုးနားရီကိုညီးနေတာပဲအယူမှုဖြစ်နေတာเนาะကြည့်ထဲရောမလီမပြောချင်ပါဘူးတော်လေးမှာတော့လေတူလေးတွေတူမလေးတွေခြေချင်းလာပြီဘာမှလေကိုလည်းဒီမထူးခြားသေးပါဘူးဟဲ့เออโหลนี่เหรอเนี่ยอปูอีเนี่ยแหละดิโนกินใส่หมดเลยโซเลยเปียวสัวติ่งละปุ๊กกัดอ่ะบ้ามาหน้าเลยอ่ะหมูเดี๋ยวมาโดเลยละแผ่กาวซ้าจินรู้สิปลาหนองตัดเนี่ยดิโดเลยจ้ากูล่ะไม่เลยละแผ่กาวซ้าจินน่ะเนี่ยตําตัดเสียไม่รู้ว่าอูเฮ้ซิตี้มาร์เก็ตเนี่ยဝင်ပြီးတော့ดิจ่ายตายวยอยู่ยะပါเลยอะล่ะเวอปูอีဆိုတာอะล่ะเวบ้ามาดิอูนี่กินใส่ละปะเนี่ยเดี๋ยวมาโดเลยตําหมดตั่วอย่างติ๊กแค่กะละแผ่หมูโดเลยอ่ะซิตี้มาร์เก็ตก็ဝင်รู้ไม่อยากอูโดเลยဒီကိစ္စရမွေးမပါပါနဲ့ကွက်ကူနေပါအဲ့တော့ဒါပဲဒါပဲငါသွားကြစီရဒါပဲသွားပြီမလီငါ့အောင်များပြောဆိုသွားလိုက်တာဟင်ခင်ဗျာဆားဟာလို့ပါလေဒီကိစ္စရဟိဒီကိစ္စရဆက်ဟဲ့ဘုတော်လေးချစ်စီရလေးတော့ဆက်ဟဲ့ဟိုဒီဟုတ်ကလေးနဲ့ငါလှလာရင်ဆက်ရဆက်ရဝင်လိုက်ပါမလားนี่อ่ะโอเคไปสร้างเงินทองนานมาไม่ใช่อ่ะโอเคโอเคป่ะแล้วก็ไปใจไหนไรมันงามินะเบนาชีเมยโลยีเวกาเมนตั่วตันเซนนวยโกเนนตาตวานนี้ซอเปียงชวนซอเลเรตาไอซองโลงามาอยู่ตุเคลามิงโกဟုတ်လေချစ်စီရလေးငါတော့ပြန်ဝင်ကောင်းမှမသိဘူးเนาะဟုတ်ကြိုက်လို့လားအေးဟိုမဆောင်ဖြစ်လေဟဲ့ခွေးရုပ်ကလေးချစ်စီရလေးဆိုတော့ငါသိမ်းထားလို့ရပါပေါ့အေးနှစ်တပေါ့နှစ်တပေါ့မိုင်းဒီမပြရရဟုတ်ပြီရောခါလေးကကဘူးကိုရွယ်ပါမဖြစ်တော့လို့ရှိနေတာမရှိတော့ဘူးအဲ့လေဒီငါလုံးလက်ပါအဲ့နောက်ဆုံးလုပ်ငါတကယ်သေးလားအမတန်နေတော့ရှုံးမလားမအယုံတွေပျောက်ရှင်ချာချာလေးအောင်ပင်လုံးရသလားကွာဒီကဘာမြေချမ်းမိုးသားမှ Okay တော်တော်ပြောလေးပါ1 2 3 Okay ရပါတယ် post လေးပြောင်းပေးပါ post ရပါဘူးခုနကဟာလေ6 6ဒီပေါ်6လေးဒီပေါ်တင်လာမယ်နော်ခါလေးနည်းနည်းကိုယ်လိုက် Okay နော်အဝဲလေးပဲအကြည့်ရဒီနားလောက်ပဲကြည့်ပြီနော်ရိုက်မယ်နော် Okay 1 2 3 Okay Okay 1 2 3ရပါပြီဟာညလက်မတကယ်ကုန်နေတကယ်တော့ယုံရှုံးမလားမမာယုံတွေပျောက်ရှင်ချာချာလေးအောင်ပင်လုံးရသလားကွာဒီကဘာမြေထမိုးသားမတောက်ပါလို့နဲ့စင်းနဲ့နဲ့သက်ချွေတဲ့သလားကဲနာကောက်ချောင်းမြင်သူတွေဘလို့မှယုံသမယပါဇန်နွေရီတောင်းကမြေပြမသူလေးပင်ညာရင်ငါဒီလူမချုံတမယအောင်မင်းရလားမမူရင်ရေကုန်တော့တော့ရဲ့ဝဲဆောင်နေတာချေဟုတ်ဟုတ်ဟုတ်အဲ့ဒါတော့နေလိုက်ဟန်ဆောင်လိုက်တော့ဟဲ့ဟိုမနေ့ကငါပီဇာလားမသိဝယ်လာတယ်အဲ့ဒါတိုက်လိုက်ပါလားဟုတ်ရှိရတယ်တိုက်လိုက်ပါနော်ကျွန်တော်လိုက်တယ်ပြီမှာဟုတ်
น้ำอ่ะนี่ไปโดนลูกอะไรเด้อว้าน้ำมันน้ำแม่เนี่ยคลุกเลยว่ะอ๋อไม่สนสู้ดีกว่าอ๋อจะยังไม่มาเนี่ยเราก็ยังเลยแล้วทำชิบะนี่ว้าลูกอะไรลูกมาได้ปีละเจ้โอ้ชิมาไม่มาว่ะกูเจ้าแบบปีกันเลยใช่đâu mà tao lao đi và đi cùng sông dài ngà à trên đôi ta cha ngà nhau mê yên quê mà tu quá cha để chữ sư tu hầm mê để tuy mà xuyên tan ghế đà cái con là gì cái na cao cháu nhà miền tu đã bao lâu mà yêu hello tất cả trai mẹ thân này pizza liệu cô quên là cái là tất cả sao nó xem bắt đầu lên cô ha bắt đầu lên rồi တကယ်စီအမှတ်တွေကိုတမှတ်ပြီးတမှတ်လိုချင်နေတဲ့သူပေါ့ဟောကူပဲချီတကယ်ပိုက်စာနေတဲ့အချိန်မှာတကယ်ကြိုက်တတ်တဲ့ပီဇာမျိုးကိုကျွေးဝင်ရနိုင်ပြီကျွေးဝင်ရအောင်ကုညီပေးတဲ့ကံတရားရမ်းကျေးဇူးတင်ဘာလို့ပိုးရှိုးကွယ်ရှုံးနဲ့အများအနေနဲ့ရဘာလဲရှင်ကလူတော်မတိုးရဲ့သူဖြစ်နေလို့လားလူတော်မတိုးရဲ့တာမဟုတ်ပါဘူးတခဲရဲ့အရှိကိုရအောင်ခြေတလန်းတူးကိုမဝင်မရဲဖြစ်နေတာပါဒီနေ့နေ့တစ်ချိန်ချင်းတော့တခဲရဲ့အရှိကိုရအောင်လာပြီးတော့တခဲကိုချစ်တဲ့စကားတွေပြောဖို့အတွက်ကိုကြိုးစားပါပါအားမွေးနေရှင်းခုကားရဲ့မှာမလား See you တခဲ bye bye ချိန်နိုင်တိုင်းမငါမင်းတို့ပေးနာရှိမယ်一月干米瓜单身为过年打断一手表示做力的大一手路那么一度给了米狗吧滴滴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 滴啊辣我都忘了啊啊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 啊တကယ်ကိုသူ့လက်ကလေးနဲ့ကင်ပြီးတော့ရွေးထားတဲ့အုတ်တော့ကွာ။ငါမယူတတ်ပါဘူးကွာမင်းရလေ။အော်မမင်းရပြန်ပြန်ကြီးပြန်ပြောနေသေးတယ်။မင်းဆောက်လိုက်တာကငါယူဆုံးမရဖြစ်နေတာ။နားရတယ်လား။မတတ်မရကွာ။မင်းကနေတိုင်းအတလောကြီးကြီးကျယ်။ဟာကြီးကျယ်ရမယ်တကယ်ချင်း။တကယ်နဲ့ပတ်သက်လာရင်မှမသွားဆောင်မရှိဘူး။အလုံးကကြီးကြီးကျယ်ကျယ်တယ်ကြီးပဲ။ဟေးဟင်ဒီအုတ်တော့လေးဟာတကယ်ကိုယ်တိုင်လူချင်းတို့ရွေးထားတဲ့အုတ်တော့လေး။အကျိုးကြောင့်တိုက်ဆိုင်လို့တူလို့အပ်ပြီဆိုလို့ရှိရင်ငါတို့ဒါလေးကိုပေးချင်တာပေးခွင့်မရလဲပြဿနာမရှိဘူးတတလောင်းသိမ်းထားဟာမင်းကတော့မင်းညင်ပြီးအယူရင်နေပြီကြည်တယ်လို့နော်မင်းအဲ့လောက်ကြိုးစားပြီးတော့မှလေအဲ့ကောင်မလေးအချစ်ကိုမရမသေးပါအောင်လေဒီဟာတေးသေးကွာမင်းကလည်းသေးလဲအေးတာပဲဘာမှမဖြစ်ဘူးတော်တော်ဖြစ်နေတာတော်ဖြစ်နေတယ်ရွှင်စွာလေးတဲ့တိုင်းဆောင်လို့ကမယူတူခဲ့တာမင်းကိုပါမင်းရောက်ကိုပါတော်မတော်လို့ပါတယ်ကိုဆောင်ဆိုင်ကအချိန်တွေတချာကညောင်းမယ်ရင်ခွေမှာသူဝတ်ထားတဲ့ချစ်စစ်တို့ဟမင်းနဲ့တွေ့မှရှင်းတန်ခဲ့တာဟုတ်ကဲ့ဇာတိဖြစ်ပြီလားဟုတ်ကဲ့ဟာညီမအကိုရိုက်ချင်တာလေဟိုမှာတစ်ပင် background အစိမ်းနဲ့ရိုက်ချင်တာညီမလေးဝင်လာတာအစိမ်းအောင်ဆိုတော့လေတုံးမကွဲဘူးဖြစ်နေတာကို့ဝတ်စုံစုံအောင်ချိန်လိုက်ပါအော်ဟိုညီမမဒီလိုပုံစံမျိုးနဲ့တခြားရောင်ပြီးတော့ပါရလာကိုဟာကောင်းဝင်လဲတိုင်းပိုးစင်ပြီမယ်ထင်တယ်အခုကောင်းဝင်လေးတစ်စုံတော့လဲပြီနော်ကောင်းဝင်တော့မပါတော့ဘူးထင်တယ်ဟုတ်ဟဲ့ဟိုကလေကားရငါဝတ်တတားမှာတစ်ချက်လောက်သွားကြည့်ပေးပါလားကောင်းဝင်ပါလားဟုတ်ကဲ့ပါတစ်ချက်ပြီးကြာနော်အော်ညီမလေဝယ်နေကြဆိုင်ကိုတစ်ချက်လောက်နေကြည့်လိုက်အောင်မယ်နော်ကိုဟုတ်ကဲ့ညီမရမအကိုရိုက်မယ်ရေးစေးတာလို့နော်အဲ့ဆိုညီမစူးစမ်းကြည့်လိုက်မယ်ဟုတ်ကဲ့ညီမညီမေးဟိုတပြောင်မှာရမှာကပစ္စည်းရွှေ့ရတာဟုတ်ဟိုအမရေတက်ခတ်ပါဟိုညီမရှူတင်ရောက်နေလို့လေဟိုအမရိုးဆိုင်မှာခေါဝင်ဒီဇိုင်းစမ်းစမ်းလေးပါလေရှိလားဟုတ်တယ်အမရေအရေးကြီးလို့နေလို့ဟိုတခြားဆိုင်ငွေတွေကိုမေးကြည့်ပေးပါလားယင်အော်ဟုတ်ကဲ့ဟုတ်ဟုတ်ကုညီပေးပါနော်အမဟုတ်ကျေးဇူးပါဟ
Hello. Yeah. Me yo nga aku ni de tu lo taw ni lo ba. Ei pyo ta ke de. O me a ma shopping mall ma anyo thami uwe sa de yaung na sa khwin na la ma. Ei de, a ba phit lo. Ni a to bae kwa ya lo mu nga le. O me khli wet de ka win na la le ta the law lo jin lo ba. A sain yaung ma ho yin pi yo ba. Ba yaung me phit de hna yin ya bi.โอ้อะล่ะเมียมาใส่โอเมพุ่งเสร็จပြီးတော့လေအစင်းနဲ့လေလုံခိုင်းတာပါလားငါအချိန်မရလို့ကွာငါအခုချင်းသွားပြီးယူလိုက်ချင်းလာမင်းကလေလုံလိုက်အဆိုင်ပဲတလားမင်းတို့နှစ်ယောက်ကချစ်သူတော်မဖြစ်ရသေးဘူးခေါင်းဝယ်ပေးအစင်းရောက်နေပြီလားမင်းစကားရဲ့အရင်များတယ်ကွာမင်းကုညီပါလားမကုညီလားငါ့ကိုအဲ့ဒါပဲပြောငါတို့ကတော့ရှင်းနေရအောင်အချစ်တော့ကတော့အသက်ပင်သိသေးပဲအေးပါကွာမင်းအခုချင်းကမှွန်နေတော့လဲငါဘာမှမပြောတော့ပါဘူးကုညီမယ်ကွာကုညီမယ်နော်ပြီးတော့ငါ့ကိုသွားပြီအချိန်ဒီဆွဲငါ့ကိုအရှူလို့ပါ never mind ဒီနေ့အချိန်တိုင်းမင်းစုံမကတိတ်ပါအရှူတော့မနော်ရှူတော့မနော်ဘင်းဘက်ကဆန်နာရူးပြုံးနေတကယ်ဒီကောင်ဝင်လေးဆိုလို့ရှင်တက်ခတ်တော့အဆင်ပြေမလားမသိဘူးချစ်ချစ်ပါရှင်ဟဲ့ဟိုကောင်ဝင်လေးကလှလိုက်တာဒါတက်ခတ်ဝင်နေကြဆိုက်ပဲအဆင်ပြေတာထက်တာတော့တစ်ဖက်ကန်းလွန်နေသေးတယ်ရှင်ကလေတကယ်အမြဲဒုက္ခရောက်နေတိုင်းရောက်ရောက်လာပြီးကုညီရတာဆိုတော့ဟိုတကြားမင်းညာလားမသိဘူးเนาะကျွန်တော်ကတကြားပဲမဟုတ်ပါဘူးတကယ်ရယ်ကျွန်တော်ကလေတကယ်အကူညီလိုနေတဲ့အချိန်တိုင်းမှာကုညီပေးခြင်းနေတဲ့အချစ်ယူဒါဆိုလဲကိုအချစ်ယူကိုကျေးဇူးတင်ပါတယ်เนาะကျွန်တော်နာမည်ကမင်းခန်တဲ့ဖတ်ထားเนาะကျွန်တော်ကုညီပေးတဲ့အကူညီကတည်တည်လေးပါအဲ့အကူညီတည်တည်လေးအတွက်ကိုတက်ခတ်ပြန်ပြီးတော့ဖန်နီးပြလိုက်တဲ့အပြုံးထလာလေးပူပြီးတံပိုးချီတာတက်ခတ်အဲ့တော့ကျွန်တော်ချီစစ်တယ်ရှင်ကအရန်အပြောကောင်းတာပဲအပြောကောင်းတဲ့အတွက်နောက်ထပ်တမှတ She may ain't no. You ain't got me to a dancing. No, you go near that one. You so. You're sure to a little die. So long, I'm a YouTube kid. I'm a. Take it. Take it. What will you go to Alan?ကျမအိမ်တော်ပြန်ရောက်နေပြီရှင်ဟာတက်ခဲခရလောက်ဆောင်တော့မဟုတ်ဘူးဗျာတက်ခဲကိုလေတိုင်းတာဟိုရိုက်ဖို့တော့ကိုခေါင်းဝင်တစ်ထည့်လူလဲဆိုတော့ပြောင်းကြတာကလေးရလေကမ္ဘာကမ်းသွားဝင်နေတာအခုပြန်လဲပြန်လောတက်ခဲတော့မရှိတော့ဘူးဗျာနေမအောင်ရှင်ကျမနောက်ကိုပုံရှုပ်ွယ်ရှုပ်နေတစ်ချိန်လုံးလိုက်နေတာဘာရွယ်ချက်နဲ့လဲမပြောပြောလို့မရဘူးလားတက်ခဲကလေရှင်မပြောဘူးဆိုလို့ရှင်တော့ရှင်ကျမပေးထားတဲ့အမှတ်တွေကတမှတ်လျှောက်ပါနော်ဟုတ်နေပါဦးအမှတ်တော့မလျှော့ပါနဲ့ဟာမြန်လိုက်တာဗျာအမှတ်မလျှော့ပါနဲ့ပြောပြမယ်တက်ခဲဟောကျွန်တော်လေတက်ခဲနဲ့နာလေးကိုအနည်းငယ်တွေ့ဘူးကျင်တဲ့အခါကြီးကြလို့ရှင်တက်ခဲရဲ့ဘေးနားအပဲဖြစ်ဖြစ်တက်ခဲရဲ့အနောင်နားအပဲဖြစ်ဖြစ်တက်ခဲဘေးကနေဖြတ်သွားပြီးတော့ဟုတ်လားဘယ်နှခါတော့လဲ56ခါလောက်တော့ရှိမှာ56ခါအဲ့ကျွန်မဘာလို့မတွေ့ရလဲဟာတက်ခဲကတော့မသိတာကျွန်တော်ကလေတက်ခတ်နာအောင်ရောက်ပြီဆိုတော့လေခြေဖျားတွေလက်ဖျားတွေအေးဆက်တောင်းနေပြီကျွန်တော်ကိုမြန်သိသွားမလားဆိုပြီးတော့အမလီပြောမနေပါနဲ့တက်ခတ်ရဲ့တက်ခတ်ရနာကိုကျွန်တော်လာပြီဆိုလို့ရှင်တက်ခတ်ကိုချစ်တယ်ဆိုတဲ့အကြောင်းကိုကျွန်တော်ကမပြောဘဲနေနိုင်မှာမဟုတ်ဘူးတက်ခတ်ရှင်ကျမကိုချစ်တာကျမတငယ်ချင်းနဲ့အကုန်လုံးသိနေရပဲဒီလိုလုပ်ပါလားကျမကလေရှင်ကိုတွေ့ဘူးချင်တယ်ရှင်ကလည်းခေါင်းဝင်လေးပေးချင်တယ်ဆိုတော့မနဲ့ပြတ်မနဲ့ကိုနာကြီးကျမရှူတင်လာခဲ့ပါလားညဖက်ဘာနဲ့ကိုနာကြီးဝဲအော်ကျွန်တော်မလာရင်ဦးတက်ခဲကျွန်တော်မလာလို့မရဘူးလားရှင်မလာဘူးဆိုလို့ရှင်ရှင့်ကိုပေးထားတဲ့အမှတ်တွေကောင်းချော့ပါနော်ဟာရတယ်ဗျာအမှတ်တော့မလျှော့ပါနဲ့တက်ခဲရာဗီဇာအမှတ်လေးတွေမင်းကိုစူးစမ်းထားတာလာမယ်ဗျာကျွန်တော်မရရအောင်လာခဲ့မယ်ဗျာဒီကတက်တီအကုန်လုံးကိုဆုံပြီးတော့လာခဲ့မယ်ဗျာဒီရေကမင်းထွက်တဲ့ဆင်းမေကိုမြင်တာကောင်းလေးနဲ့ဆက်ပြီးရမယ်။ပြောင်းရွှင်စွာလေးတဲ့တိုင်းအိမ်ဆောင်လို့ငါမယူသူခဲ့တာမင်းကိုပါ။ဒီရောက်ကိုပါ။ခုချိန်ထိလ
မလားသေးဘူးဒီပုံစံတိုင်းဆိုရင်တော့သူ့အကျင့်တိုင်းငါ့ကိုတနည်းအားနဲ့ချောင်းရပါပဲခင်ဗျာဟိုလက်ရှာမြင်နေတူရဲ့အားလေးလေးဒီကိုရောက်လာပြီဆိုရင်ဒီဒူးဘောတူ6ကောက်တူအားလုံးတော့လေနောက်ကြတော့တယ်စိတ်ဆိုးပါရဲ့နော်စိတ်ဆိုးလာတယ်နော်ပြီးမှလာမတောင်းမနဲ့လုံးဝခွင့်မလုပ်ဘူးဟဲ့တက္ကပြောရဲပါရင်ပြောနေရတယ်မသိလို့ရှင်ရှူတရလူရမင်းတို့အယူလို့ထင်တယ်တော်ပြီဟာဘသူမှစိတ်ထဲမထည့်တာပဲကောင်းတယ်မဟိုစမ်းနဲ့ပြရလို့ရပါပြီတဲ့အမလာခဲ့မယ်နော်ဟဲ့တက္ကရေဘယ်ဝေဆောက်ရင်ဝင်မလဲမားတော့သူယူလာတဲ့ခံဝင်လေးဝစ်ပြီးတော့ပထမဆုံးရိုက်မယ်လို့စဉ်းစားတာတော်ပြီခုတော့ရှေ့ရနေပဲရိုက်တော့မယ်ဘိုးဘူးတကယ်အဲ့ခံဝင်လေးကျွန်တော်မှာတယ်ဘူးတော့မြင်တော့တကယ်ကားပေါ်မှာရှိတယ်ကျွန်တော်ခုထားယူပြီမယ်နော်ခဏလေးနော်ခဏလေးတကယ်နော်ခဏလေးပါခဏလေးပါအမလေးဖျားကြီးဟဲ့တကယ်တို့ချိပါခဏလေးကိုစပိုင်လာလို့ရေးဒီရကားမလားဟဲ့အေးကောင်းနေမှာပဲ။ဟာ။မကောင်းကဘာမှရက်ခဲ့တာ။အော်ဒီအုံးတော့ကလည်းကွာဘလို့ဖြစ်တာ။အဲ့လမ်းထဲကိုငါကားကိုခွေဝင်လိုက်ပြီးတော့ကျွန်တော်တူရောက်မလာတော့ဘူး။ဟဲ့ तू ဘာဖြစ်သွားလဲဆိုရင်ဖုန်းလေးပါလေဆက်ကြည့်ပါလား။အေးဟဲ့ဟို तू ကငါ့အနုံးနံပါတ်တင်နေပြခေါ်တာဟာ။ဟိုငါဘက်ကနေပြန်ဆက်လို့မရအောင်။အရှင်ဖေ။ဟို तू အမြဲကင်းပေးရှင်းပါသေး။အတူအပြင်းအတူအပြင်းယနေ့ယခု၌ယနေ့ယခု၌ဝလွန်သွားသောဝလွန်သွားသောမောင်မင်းခန့်အားမောင်မင်းခန့်အားအမြာပေးဝေပါ၏အမြာပေးဝေပါ၏အတူအပြင်းအတူအပြင်းယနေ့ယခု၌ယနေ့ယခု၌ဝလွန်သွားသောဝလွန်သွားသောမောင်မင်းခန့်အားမောင်မင်းခန့်အားအမြာပေးဝေပါ၏အမြာပေးဝေပါ၏အထူးအဖြင့်အထူးအဖြင့်ယနေ့ယခု၌ယနေ့ယခု၌ဝလွန်သွားသောဝလွန်သွားသောမောင်မင်းခန့်အားမောင်မင်းခန့်အားအမြာပေးဝေပါ၏အမြာပေးဝေပါ၏မောင်မင်းခန့်သည်မောင်မင်းခန့်သည်ကောင်းမှုရှင်ဖြစ်ကြကုန်သောကောင်းမှုရှင်ဖြစ်ကြကုန်သောဘုရားတပည့်တော်ဘုရားတပည့်တော်တပည့်တော်မာတို့နှင့်တပည့်တော်မာတို့နှင့်ထတ်တူထမြတ်ထမြတ်အမြရ၍ထမြရ၍ဝန္တာကြသည်ထမ်းသာကြသည်ထမ်းသာကြသည်ဖြစ်ကြပါစေသောဖြစ်ကြပါစေသောမောင်မောင်ရဲ့ဘုရားသာသနာ့မြတ်အမြအမြဘုရားမူကြပါThank you.
တခဲရဲ့အခုလိုခြေနေမျိုးထိတခဲအနာမှာနေခွင့်ရနေတော့လေလက်ရှိဘောတော့ကျင်နေရမလို့ဖြစ်နေတဲ့တခဲခန့်တရားတက်ခတ်စင်ပြောကမကေးဘူးဆိုရင်မင်းအဲ့လိုကြီးတော့ဆွဆွဲလို့မရဘူးဟုတ်တယ်ထက်အောင်ပြောစကားတွေကအမှန်နဲ့လာရမယ်တက်ခတ်ကြောင့်ငါတည်တာမဟုတ်ဘူးကောင်းမွေးတဲ့ငါစိတ်တရားတက်ခတ်စီကိုရောက်သွားတော့ငါရဲ့ပေါ်ဆမှုကြောင့်ငါတည်လာတက်ခတ်ကဘာမှမဆိုင်ဘူးကိုတာဒါဆိုကိုကြီးတရားကဘာသူကြောင်လဲအဲ့ဒီမိမလိုအပ်တာတွေဝယ်ပေးလို့ကိုကြီးတရားကမဟုတ်ဘူးလားမွေးပြပြစရာကြောင့်မရှိဘူးလေတက်ကက်စိန်ဝယ်ခိုင်းတာမှမဟုတ်တာကွာခင်ဗျာကိုရဲ့တက်ကက်ချင်မဟုတ်ဘူးလားဘာလို့သူကလည်းကာပြပြောနေရတာလဲငါကာပြောတာမဟုတ်ဘူးအမှန်တရားတွေပြောနေတာဟုတ်တယ်လားယောင်ထအောင်ပြောတဲ့စကားတွေကအမှန်နေငါတီတော့တက်ကက်နဲ့ဘာမှမဆိုင်ဘူးလားယောင်ရေနေလေမင်းရဲ့ဒေါသတွေကိုနည်းနည်းလောက်ရှော့ပြောတိတ်ချပြန်စဉ်းစားစမ်းပါဦးကွာလူပဲစဉ်းစားစဉ်းစားအဖျားတစ်ခုပဲထွက်လာတယ်ကိုဟိတရာအဲ့ဒီမိမချောင်းအဲ့ဒီမိမကိုလက်တုံပြန်မှာတရားမှာအဲ့လာပါလေကိုဟိကြည့်နေပါဗျာခင်ဗျဘာတွေချက်ပြောနေရလဲမင်းယူနေပြီလားပါရီရှောက်ပြောနေရတယ်မင်းအဲ့ဒါမျိုးတွေပေါက်ပြရတယ်ရှောက်တော့မှငါပုံပြီးတော့ထိခဲ့ရမှာပုံပြီးတော့ခြေခွဲရမှာပုံပြီးတော့ခံစားရမှာလာရောင်ပဲလာရောင်ညီလေးကိုကြီးတခွန်းလောက်ပြောပြရစီကွာတော်လားငါကြောင့်ထပြီးမချောက်ပြနေတော့ကျွန်တော်အဲ့ဒီမိန်းမတစ်သားရှိဦးဆုံးပြလိုက်ပြောနေပါလေ။ကျွန်တော်နာမည်လိုက်ရပါခင်ဗျာ။ကျွန်တော်တက်ခက်စင်ရဲ့ကြော်ညာရဲ့ worship poster ကြီးပြပါတယ်မြင်ပါတယ်။ကျွန်တော်ရဲ့တပ်ပုံအတွက်တက်ခက်စင်ကိုကျွန်တော်ရိုက်ရှင်လို့ပါ။ဟုတ်ဟုတ်ကဲ့။ဟိုဘယ်လိုမျိုးရိုက်ချင်တာလဲ။ကြော်ညာအတွက်လား။ကျွန်တော်ပြပားနေတပ်ပုံတန်းစင်ပြီးပြန်လာတာမကြသေးဘူးဗျာ။ဟိုမြန်မာ beauty ဆိုတဲ့ပြိုင်ပွဲမှာပြိုင်ဖို့အတွက်ကျွန်တော်ရည်ရထားတာပါ။အဲ့ဒီပြိုင်ပွဲအတွက် model အဖြစ်ကျွန်တော်တက်ခက်စင်ကိုကမ်းလှမ်းချင်တာပါ။ဟုတ်တစ်ခါကအဲ့လိုပြိုင်ပွဲတွေပါတွေတော်တော်တစ်ခါမှမရဘူးဟုတ်အဲ့ဒါကျွန်တော်ကိုကျွန်တော်ယုံကြည်မှုပြည့်ရှိပြီသားပါအဲ့ဒီပြိုင်ပွဲမှာစုတကူရလိမ့်မယ်လို့လဲကျွန်တော်မျှော်လင့်ထားပါတယ်အဲ့တော့ကျွန်တော်ရဲ့ကံလမ်းမှုကိုတက္ကစိတ်လက်ခံစေချင်ပါတယ်အဲ့လိုလက်ခံမှုအတွက်ကရှင်းရထားတဲ့ပုံတွေကိုတစ်ခါမှမတွေ့ဘူးလားအော်ဒုလို့ခါလားကျွန်တော်မေးဖို့ပဲလေ
ကျွန်တော်ရိုက်ထားတဲ့တပုံကိုမင်းရနေတဲ့စင်ပို့ပေးမယ်တကယ်စိတ်နာလက်ခံမယ်ဆိုရင်ပြိုင်မွေးရဲ့အမြင့်ဆုံးစုပါရှားလိုက်မယ်လို့ကျွန်တော်ယုံကြည်တယ်ရှင်းယုံကြည်မှုတော့တကယ်လေးစားသွားပြီဟိုဒီလိုလုပ်လေရှင်းတဲ့တကယ်အပြင်မှာတွေ့ပြီးတော့ပြိုင်မွေးတဲ့စကားပြောကြည့်ကြပဟုတ်ပါဓပုံနိုင်ဆွဲဆောင်မှုရှိရဲ့နော်ဆောဟဲ့မိမလေးနင်တို့ဓပုံဆရာပဲဝိုင်းမိချီကျူးနေကြတယ်ငကိုရှိတော့နှခိုင်းထွက်တာဟဲ့ငါလှကြထဲ့မပြောကြအဲ့ဒါဆိုရင်ဓပုံဆရာတော်တယ်ဆိုတာနင်နင်းတော့မလို့လားအေးလေနင်ရလေဒါမျိုးပုံကြီးရိုက်ခုတာအဲ့လောက်မှမလှတာခုကတော်တော်လှပြီဟောက်ဘာဖြစ်ပဲဟဲ့နင်တို့ကကိုယ်တငယ်ချင်းကြောက်ကိုချီမုံးမယ်မရှိဘူးဓပုံဆရာပဲဝိုင်းမိအောင်အမွန်တင်နေကြတယ်ပုံတွေထွက်လာတဲ့ကလေငါကလူရေးမှန်သွားပြီလို့တွပီးသားဘာစကားကြီးလဲလူရင်းမှန်နေဆိုတာကြီးอ่ะအဲ့လူဟဲ့ဟိုကိုလိုက်အောင်ကဓာတ်ပုံရိုက်ဖို့ကန်းတန်းတာကိုငါလက်ခံလိုက်တာမှန်သွားပြီလို့ပြောတာဟုတ်ပါတယ်ငါတို့ကဘာပြောနေလို့လဲနင်ကဓာတ်ပုံဆရာရွေးရမလားအေးနော်ဓာတ်ပုံဆရာအချစ်ဆရာလေးဟဲ့နင်တို့ကဘိုက်စားမကြမ်းမစားပါဘူးဟာနင်ကလေညွန့်ရက်ကအတွင်းညီရပဲအောင်မြင်ပါပါဟုတ်တယ်ဟုတ်တယ်ဘာအတွင်းညီရလဲတော်ပြီတော်ပြီပြရတော့ငါတို့ကလောက်ပါလေဟဲ့အငငင်းရှင်းဟောက်ဖုန်းနေကြောက်ကြောက်ဆက်နေတာဖုန်းကန်လိုက်ပါလားကွာသူစုရရဲ့အကြောင်းမင်းပြောချင်လို့လာမှမသိဘူးမကောင်ကျွန်တော်အဲ့ဒါကိုဖြစ်စေချင်တာအခုလိုမျိုးသူကျွန်တော်လိုအပ်တာမျိုးကိုကျွန်တော်လိုချင်တာမင်းရတော့ကွာကိုရောသူ့နောက်ကိုကျွန်တော်လိုက်မယ်ဆိုရင်သူပြေးမှာကျွန်တော်ရနိုင်မယ်ဆိုရင်သူရမှာအတင်ကြပဲဒါသူ့အနာကနေလက်ထွက်သွားမယ်ဆိုရင်သူကျွန်တော်နောက်ကိုလိုက်လာမှာဟုတ်တယ်ဟုတ်အဲ့ဒါဆိုလို့ရှိရင်သူ့မင်းရှိကိုရောက်လာတဲ့အထိမင်းကစောင့်မယ်ဆိုတော့တော့အဲ့တော့သူ့ဘုံမှာမဟုတ်တယ်တေးကြတခုကတော့ဘုကျွန်တော်ရှေ့ကိုရောက်ကိုရောက်လာမှာမင်းဘလို့မှပြောလို့မရတော့ပါဘူးမင်းကလေမင်းကိုလိုပဲတိတ်ကောင်းပါလေတော့တယ်လီဖုန်းမှာတက်မှတ်ခြင်းအတွင်ပြန်လည်ဖြေချခြင်းမရှိပါ၍တခါရဲ့ငါဒီတော့ဖုန်းနဲ့ခေါ်နေရမကင်မထင်ခေါ်ပါနဲ့တော့ဟာငါပြိုင်မွေးမှာဆူရလို့ကျေးဇူးတင်တဲ့အကြောင်းကိုပြောချင်လို့ပါဟာဟဲ့ညီတို့ဖုန်းခေါ်နေစီစီနဲ့ပြတာတော့ဘူးလေဟာဒီလောက်ဖုန်းခေါ်နေရမှာမကင်ရတမင်မကင်တာပဲညီမပေါ့ဟုတ်တယ်မလားအဲ့လေနင်းလူကခြေနေတာလားမသိတာလာရောင်ကအဲ့လိုခြေထက်တဲ့သူမျိုးမဟုတ်ပါဘူးဟာငါတို့လေမိယောက်ျားလေးတောင်ကိုအခုလိုမျိုးဆက်ရှိလက်ရှိနဲ့ဖုံးဖော်နေဒါပေမဲ့အဆုံးမြင်မှုတာပဲတိတာဟုတ်ပါမသိသူ့ရင်စားကြအမြာပဲဟုတ်ပါဘူးဟဲငါကျေးဇူးတင်တဲ့အကြောင်းကိုပြောချင်လို့ပါတိတယ်လေဒါပေမဲ့ဟိုကကင်မမကင်တာကော်မတီစမ်းမာနေဟဲအေးပါဟဲမခေါ်နဲ့ဆိုလည်းမခေါ်တော့ပါဘူးတခါအခုဆိုရင်မင်းအွန်လိုင်းမှာဆူရရဲ့တပုံအရာဟော့နေရယ်နော်นี่แม่จี้ตัวเองก็ไม่มีตัวแน่อูยหอกๆๆแม่เสียล่ะลูกแม่แม่เว้ยยินจี้บ่าสิอูอ
ေးတယောက်နေနဲ့ပြန်ပါ။အော်ဟုတ်ကဲ့ဆရာကျေးဇူးတင်ပါ။တကယ်ဘာကိစ္စရှိနေတူလဲ။ဟုတ်တကယ်ကိုလိုက်အောင်လည်းအေးဆေးစကားပြောချင်လို့အချိန်ရလိုက်။ရှင်းပါတယ်ဗျ။ဒါဆိုစိတ်နေတော့ရအောင်လေ။ကဲကျွန်တော်ပြောချင်တဲ့စာပါကိစ္စနားလည်ပြ။တက္ကသိုလ်တွေလက်ခံတာအများကြီးရှိတယ်။အဲ့ဒါကိုလိုက်အောင်လည်းရိုက်ချင်လို့လေ။အဲ့ကိစ္စတော့လား။ကိုလိုက်အောင်လည်းတွေ့ဖို့ကအလုပ်ကိစ္စပဲရှိတာ哦။အော်ဟိုပြီးတော့ကိုလိုက်အောင်ဆိုတက္ကဖုန်းနေဆက်တယ်။ဖုန်းလည်းမကင်ဘူးနော်။တက္ကကတိုင်ဝမ်းမှာဆူရတာကျေးဇူးတင်တဲ့အကြောင်းပြောချင်လို့ပါ။အော်တကယ်ကလည်းအဲ့ကိစ္စတွေဆိုရင်တော့ကျေးဇူးတင်ချင်မလို့ဘူးဗျ။ဘာလို့လဲဆိုတော့တကယ်ကိုစပြီးကန်နိုင်ကြတာကျွန်တော်ကိုကျွန်တော်ရုံချမှုပြည့်ရှိပြီသား။ဆူတဆူကြနိုင်မလို့ကျွန်တော်ညွှန်နေပြီသားပါ။အော်ကျေးဇူးတင်ခြင်းနဲ့ကျွန်တော်တင်ရပါ။ဘာလို့လဲဆိုတော့ဟိုကျွန်တော်ကန်နိုင်တော့ကတကယ်ကလက်ခံတယ်လို့လေ။ဟုတ်ဘူးလား။ဒါမဲ့ဟိုတက်ခတ်ကိုအတိအမှတ်ပြုတဲ့အနေနဲ့ဖုန်းတွေရောကင်တင်တာပေါ့မဟုတ်ဘူးလားကြည့်ရတာတက်ခတ်ကကျွန်တော်စိတ်ဆိုးနေနေတူတယ်ကျွန်တော်ဖုန်းမဆက်မိရတော့ပေါ့ဖုန်းမကင်မိရတော့ပါကျွန်တော်တောင်းပန်ပါတယ်ဟိုကျွန်တော်လည်းအခုလိုမျိုးတက်ခတ်ကိုစိတ်ဆိုးနေမယ်လို့ထင်မှားလို့ပါဟိုဒါကျွန်တော်အားနေချက်ထွက်လာပေါ့စိတ်ဆိုးတာလည်းမဟုတ်ပါဘူးဒါမဲ့စိတ်ထဲမှာတော့တမျိုးကြီးဖြစ်သွားတာပေါ့ဒီမှာဟိုအဲ့ဒီစိုက်တော့ကျွန်တော်တောင်းပန်ပါတယ်နောက်ဆုံးဖြစ်စီရပါဘူးဟိုတစ်ခက်မှလည်းတမျိုးကြီးစိုက်အနိုင်ရှိရမလားအဲ့ခါကျရင်ကျွန်တော်ရှိုက်ပြီပဲလေတစ်ခက်ကိုအချောဆုံးအလားဆုံးမိုက်ဆုံးပြအောင်โอเคငါနဲ့တော့ပြောချင်တယ်ကွာ။မင်းကရဲ့ညီတယောက်နေနဲ့မဟုတ်ဘဲနဲ့ငါရဲ့ညီလေးတယောက်နေနဲ့မင်းကိုစကားပြောချင်တယ်။ကိုထောင်တော့စကားပလင်ခံနေမှာတော့ကိုထောင်ပြောချင်တဲ့စကားတက္ကသိုလ်နဲ့များပတ်သက်နေလား။ဟုတ်တယ်။နင်တွေးမိတာပဲ။မင်းတက္ကသိုလ်ချင်းကတည်းကရက်လိုက်ပါတော့လားကွာ။မင်းစိတ်ပင်မမှားတယ်ပင်ပန်းပါစေကျွန်တော်ပင်ပန်းသလားသူနာကျင်ခံစားရတယ်ဆိုရင်ကျွန်တော်ပင်ပန်းရချွတ်တယ်မင်းရဲ့အာဃာတမုံညာမင်းကိုပြန်ပြီးပူလောင်စေပါမယ်ကျွန်တော်တွေ့ပြီးတဲ့ကိုထောင်ကျွန်တော်ကျေးဇူးတင်တယ်ဒါပေမဲ့ကျွန်တော်လောက်ဆရာရှိလို့တော့ဆက်လုပ်ရမှာပဲကစင်ဘွားမှာတခါမှမရဘူးနာကျင်ခံစားမှုမျိုးအဲ့နာကျင်ခံစားမှု
တတတာဖြစ်စီမဲ့စိတ်အမှားယုံယူကျွန်တော်ရစေချင်လားလာရောတော့ကစားပွဲမဟုတ်ဘူးနော်အဆုံးသက်ကြအားလုံးခံစားမှာကြီးပဲအေးကလစားချီတယ်ဆိုတာလေတခါလေကြရင်ကိုယ့်ဘက်ကပြန်ပြီးပေးဆက်ရတတ်တယ်နော်ကျွန်တော်ကိုယ်တော်လုံးဆုံးယုံထားတာပါဗျာအေးတဲ့နာကျင်တဲ့ခံစားချက်ပြမရှိဘူးအကိုပဲဘုံပဲဒီနေ့တည်တယ်ဆိုတော့လေကိုထင်အောင်တည်ဆုံးပါမင်းစိတ်တွေအဆုံးရောက်နေပါပြီကွာတခါကိုလက်စားချေလိုက်တော့လေငါအသက်ပြန်ရှင်မှာတော့မဟုတ်တော့တာလာရောက်ရဲ့မင်းဟာအကူတယောက်ကိုဆုံးရှုံးလိုက်ရလို့နာကျင်တန်စားနေရတယ်ငါလည်းငါရဲ့ညီတယောက်ဆုံးဖြတ်ချက်အမားလှုပ်ရအမားတွေကြောင့်တဘွားလုံးနောင်နာရနေမယ်ဖြစ်မျိုးအစိပူရပပါမဟဟိုငါအိမ်ကြီးသွားလိုက်လိုက်ပါနော်နီလေးမြေမင်းတို့ဖတ်ဖို့ဆိုတာကြည့်ပဲလို့အဲ့လိုမဟုတ်ပါဘူးကွအကိုပဲချစ်သူဆုံးတဲ့ပုံစံလေးဆိုအဲ့ဒါကြောင့်ပါဒါကြောင့်တော့မှတ်ပါဖေအမီးစားတိုင်းမဖက်ဘူးကွာ။နော်။မေပို့စကထက်နေပြီ။ကြောက်ကြလိုက်တော့မီအော်မနေ့ပြန်စီးကဘာရဲ့လို့တွေ့ဘိုင်လိုအပ်သေးတယ်မေပါစီစဉ်ပြရမယ်စတေးအသုံးဆုံးဆိုပေမဲ့တမိတ်လူလူပူပူဖြစ်အောင်လို့50တောင်စီစဉ်ရတယ်မီရဲ့ဘယ်လိုတော့ပါတမိတ်ရဲ့ဓာတ်ပုံစုရပြီရာတစ်စက်မှမနာရအောင်နော်စက်တိုက်ကိုရိုက်နေရတယ်ဒါမဲ့ဓာတ်ပုံရက်တိုင်းတမိကမောင်းလိုက်အောင်တောင်းဆိုနေတော့ဟိုထုတ်လုပ်သူတွေအနေနဲ့တမိကိုတမျိုးမထင်နိုင်ဘူးမထင်ပါဘူးမီမီရဲ့မီမီကလည်းစိတ်ကူထားလိုက်တာသမီးကကိုလိုက်အောင်လေးရိုက်လို့ရှင်ပုံကြီးအဆင်ပြေလို့တောင်းဆိုတာပါအေးပါသမီးလောက်ကိုမင်းသိနားမလဲဘူးလေဒါပေမဲ့မောင်လာရအောင်ပဲဓာတ်ပုံရိုက်တိုင်းတောင်းဆိုနေတော့ကိုကကအခွင့်အရေးယူနေတယ်လို့ဖြစ်မှာဆိုလို့မဖြစ်ပါဘူးမမေရဲ့ခုဆိုရင်ပရိုဂျူဆာတွေကိုယ်တိုင်ကတိတ်ခတ်စိတ်နဲ့ရိုက်မယ်လို့စဉ်းစားလိုက်တာနဲ့ဓာတ်ပုံဆရာဆိုရင်လာရအောင်အကောင်းဆုံးပဲဆိုပြီးသူကသူ့လိုစီစဉ်ကြတော့တာအေးပါအေးပါသမီးစဉ်းမင်းပြရမယ်Thank you.
တခါဆိုင်ဒီကောင်းနေပေါ်မှာငါကိုရတော်နေစောထင်းနေတော့မယ်ကွာဒီလောက်အောင်ချစ်ခဲ့တယ်ဆိုတာငါအကုန်လုံးလူမျိုးပဲဖြစ်เลสมาเหยาะละมาเฮ้อะภาษาฉีเลยซอดีแน่หนวยเล่ปี้ซ้อมแม้เคสบ่ฮู้คูกว่าฉิละแม้โซ่แต่อายีมีขันษาเนี่ยเลยซอละแต่มีโนจาอองบ่เปียวได้นะงาปู่พี่ขันษาเนี่ยล่ะฮะตึกเซ่จังหวะตึกเซ่สงตรียานี่ล่ะอ๋อตะเชิงกะบาตั่วล่ะตึกเซ่เนี่ยเปียตึกเซ่ตะกะถ่าล่ะเว้ยจังหวะย้ายไปมาบ่อ้าวซอเวดิโอเคไม่เปียวหรอกกว่าไม่เปียวหรอกลงเส้นน่ะลงเนาะအများကြီးရိုက်ထားဆိုတော့ရွေးရလည်းရှိပါတယ်။တော်လာပြီ။ညချက်ပို့ဖို့ပြလိုက်မယ်နော်။ဟုတ်ပါလား။ထားရချင်းတည်းဆိုတော့ကျွန်တော်အားမလာနဲ့နော်။ကျွန်တော်ကဒီနေ့တက်ခတ်ပြောတာလို့တက်ခတ်အတွက်တရားလုံးအချိန်ပေးတာ။ဒီပါပါ။နောက်မှဆုံတော့ဟောဆက်ရှိမယ်။ Okay ။အားတက်ခတ်တော့မနော်။ Okay ပါ။ဒီနေ့သွားနေပြီနော်။ဟုတ်ပါပါ။ဒီလိုတော့လေပြစ်ပြစ်ကြောင်းနေ။အခုကလည်းလူမြင်ရှိခင်စတကောမှမရှိဘူး။လူမြင်အခုကဖျက်ရရှင်စရာကြီး။ဟုတ်တယ်။ထားရရှိရိုက်လို့ရသေးရဲ့။အေးမင်းကရိုက်မှာတရချင်းအခွက်တိဖြတ်ရိုက်။နက်ကွာအသားယူနေသေးတယ်။ကိုလိုက်ရ။ဟိုကိုလိုက်ရအောင်လေဒီနေ့အတွက်ကျေးဇူးတင်လို့ထမင်းလိုက်ကျွေးခြင်းလို့အဲ့ဒါညနေအချိန်ရတာ။အဲ့လိုပါပါလေ။ဒါမဲ့ပြုံးပါမယ်။อ๋อไม่ป่าวอูโหโกละหยางเดียวแท้โหตีนั่นเผ็ดจ้วยจินโหลวะโหดําเน่ตุป่าร่อบ่ผิดโหลเลยบ่มาผิดป่าวอูโหยินเล่ตื้อมาซื่อโหตื้อแม่ใส่เล็กสารเน่โหอะฉินโหแมสเสจบ่ไปเลยเลยอะซูยินเล่ตื้อมาเนาะตะตาတကယ်ကိုတခြားဘယ်ရောက်ကြလဲနေမှာတမောက်တွေ့မြဲပြီးချင်တော့ဘာဖြစ်လို့လဲကိုလာရံရဲ့ဟိုတခြားဘက်ကလိုအပ်ချက်တွေရှိရင်ပုံမှန်လေးလေးပြောပါနော်ပုံမှန်လေးလေးပြောရရင်တကယ်ပဲမတခြားဘယ်ရောက်ကြလဲမမြင်ချင်တော့တာဒုက္ခပါပဲကိုလာရံရဲ့ဓာတ်ပုံရိုက်တယ်ဆိုတာ
ဟိုတခက်ရဲ့ professional အလုပ်ပဲလေတူရတူလည်းတော့အဆင်မပြေဘူးဗျာတခက်ကျွန်တော်အခုလို့ဘာလို့ဖြစ်နေရလဲသိလားကျွန်တော်တခက်ကိုချစ်လို့ဟုတ်တယ်တခက်ကျွန်တော်တခက်ကိုချစ်တယ်တခက်ကျွန်တော်ပြောချင်လိုက်ကျောင်းပါလေရှုပ်တရဆိုတော့ဘာပြန်ပြောရမှန်းမသိလို့ပါဘာပြန်ပြောရမှန်းမသိလို့ဆိုရင်ကျွန်တော်ချစ်တယ်မချစ်ဘူးအဖြစ်တခုခုပဲဟိုချက်ချင်းတော့အဖြစ်ရမေးလို့ပဲဖြစ်ပါမယ်ဟိုတခက်ကုလားရအောင်အချိန်ယူပြီးစဉ်းစားပြပါမယ်ကောင်းတယ်အချင်းယူပြီးစဉ်းစားမယ်ဆိုရင်ကျွန်တော်အကောင်းဆုံးပဲပြောလိမ့်မယ်အဲ့မှာဟိုတခါအကောင်းဆုံးဖြေကိုစဉ်းစားပြပါမယ်တမီးကိုပြောအောင်လေမတ်ကျူရဲ့အကူကရုပ်ရှင်ကုမ္ပဏီတခုနဲ့မိတ်ဆွေတွေတဲ့အဲ့ကုမ္ပဏီနာမည်ကမိုးကောင်းနေတဲ့အဲ့ဒါသူတို့ကတမီးကိုမင်းသမီးတင်ချင်လို့တဲ့တမီးအကြောင်းကြီးလိုက်ဆိုစမ်းနေတယ်ဟဲ့ဝမ်းသာလိုက်တာမမေရဲ့ဟုတ်အဲ့ဒါမမေဘာပြန်ပြောလိုက်လဲဟင်အော်မမေဖုန်းနံပါတ်ရဲ့တမီးဖုန်းနံပါတ်ပေးထားခဲ့တယ်တပတ်တွင်းတော့ဆက်သွယ်မယ်ထင်တာပဲအဲ့ဒါလေအခုတော့တမီးကိုလူတွေပို့ပြီးတတိထားမိလာတာဟုတ်ကိုလာရောင်ချောင်းမမေရဲ့တမီးသူ့ကိုကျေးဇူးလိုက်တယ်အားလဲကိုတယ်ယုံလဲယုံကြည်လေဟုတ်ပါပြီငါသမီးအဆင်ပြေပြီရောကဲဆောင်းလိုက်တကယ်ဘယ်ဘာဖြစ်လို့အဲ့ရရောက်ဆိုရဲကောင်အဲ့လိုတိယုံကြည်ပြီးတော့အာကိုနေရတာလေအဲ့ဒီကောင်ကအကြံတွေရှိတယ်ဘယ်ဒုက္ခရောက်နေလဲဟာမင်းတို့ကဟာနဲ့ဘလို့ပြောလို့ပြောပြရမှာမသိတော့ဘူးတကယ်ခွန်လူငါနဲ့ပြောစရာရှိလို့ဟုတ်ငါဘယ်ကနေစပြောအောင်မလဲ။ဟေးဘယ်လိုပြောအောင်မှန်းနေသလား။ဟုတ်ကုလားရအောင်လေ။ငါ့ကို propose လုပ်ထားရဲ့ဟာ။ဟေးချက်ချင်းရောအပြင်ပြန်မေးစရာလားဟဲ့။ဟိုဒါမဲ့ငါစိတ်ထဲမှာဆုံးဖြတ်ထားတာရှိလေ这个来哇跟我干了嘞。这个你没有硬漏的顽固你了吧。啊。过来我把表姐也洗了嘞。表姐我没爱表姐。他们如今对我表姐呢。比如。比如把表姐了嘞。这个没念了。他们没讲上念了。这个表姐都皮皮没说。这种喵念了。哦这种对呀嘞喏。မအော်တကယ်ကျွန်တော်အယောင်မျောနေတာလားနော်အော်ကျွန်တော်နာကြောင်တော့မလုပ်ဘူးမလားကျွန်တော်ပြောမယ်မလားဟဲ့အဲ့ဒါတော့တွေ့ရင်သိရမှာပေါ့လို့အခုချိန်ပါလေအော်စကားပြောနေတော့ကျွန်တော်ရင်ထဲရန်ခုန်နေတာဗျာကိုလာရဟိုအခုငမင်းရှိနေရောဖုန်းပြောရတာအဆင်မပြေလို့ဟိုတက်ကဖုန်းချလိုက်တော့မယ်နော်အာโอเคဘလို့ဆုံးပြတ်ထားလဲဆိုတာငါတို့လက်ခံမှုဆုံးပြတ်ထားပြီသား
ထင်သားပဲနီကိုလိုက်အောင်ချစ်နေပြီဆိုတာဟုတ်တယ်ငါတို့ချစ်မိသွားပြီချစ်တာချစ်ပေါ့ဟာရမကြီးနဲ့ရင်မီမချစ်နိုင်အောင်လေဘာဖြစ်လို့လဲဟာဘာဖြစ်ရမှာလဲဟာတကယ်ချစ်ရင်တကယ်ရှုံးတယ်လေဟဲ့ကိုလိုက်အောင်ကြောင့်အပေါ်ရမဲတိထားသေးတော့ရမကြီးနဲ့ချစ်ရင်ရှုံးသွားမှာဆိုလို့ပါဟာနင်တို့စေတနာကိုငါနားလဲပါတယ်ဒါပေမဲ့အချစ်ဆိုတာနင်တို့ပြောသလိုအတိုးလျှော့လုပ်လို့ရတဲ့အရာမှမဟုတ်တာချစ်မိသွားလို့ရှုံးရမယ်ဆိုရင်လေအဲ့ဒီအရှုံးကိုငါကြည်ကြည်နက်နက်ကြီးလက်ခံတယ ไปไกลแล้วอ๋อဟုတ်လားဒါနဲ့ तू อ่ะ तू อ่ะကျွန်တော်ဒါလေးပေးခိုင်းလိုက်ဒီကိုင်းလက်ပြန်တော့ပကျွန်တော်ကလာရောက်ရင်ကိုမင်းခန့်တငယ်ချင်းပါရှင်တက်ခတ်စိမ်မှတ်မိမယ်ထင်ပါတယ်လွန်ခဲ့တဲ့၄-၅လလောက်တုန်းကတက်ခတ်စိမ်ကိုလူချင်းမတွေ့ဘဲနဲ့အများနဲ့ surprise လုပ်နေတရားလေအော်ဟုတ်တူသိတယ်လေတူရှင်တိုင်းမျိုးဖြစ်တဲ့ပုံလေးအောင် Facebook မှာတွေ့လိုက်သေးတယ်အဲ့နောက်ပိုင်းတည်းကသူနဲ့တက်ခတ်နဲ့အဆောက်အအုံမရှိတော့ဘူးအေကနာရှင်တိုက်မှုချောင်များတူအဲ့ဒါမင်းကပါပဲအဲ့ဒီနေ့ကတက်ခတ်စိအတွက်ဂါဝင်လေးကိုလက်ဆောင်ပေးဖို့ဆိုယူလိုက်နဲ့လမ်းမှာကားအက်ဆစ်ဒန့်ဖြစ်ပြီးဆုံးသွားတာစမတ်ဘယ်မကောင်းပါဘူးဒီကိစ္စကိုလည်းစမတ်တကယ်မသိခဲ့တာပါသာဆိုလာရောက်ဒီကောင်ဝင်လေးကိုပို့လိုက်တဲ့ရှိရဲ့ချက်ကဟုတ်ပါတယ်လာရောက်ကတက်ခတ်စိန်ကြောင့်သူ့ကိုဆုံးတယ်ဆိုပြီးခိုင်ထားတာအတက်ခတ်စိန်ကိုသူ့ဘယ်တော့မှတွေ့မှာမဟုတ်ပါဘူးဒီကောင်ဝင်လေးကိုပြီးတဲ့ယူရဲ့ချက်ကလည်းဘာဆိုတော့တက်ခတ်စိန်သဘောပေါက်မှာပါချက်ဆက်လိုက်တာလာရောင်ရေဒီကိစ္စတွေတက်ခတ်မှာမသိခဲ့တာThank you.
တခါအားရအောင်ပို့လိုက်နော်ဒါမဲ့ဒီတခါပဲပို့ပါတခါရဲ့ကျွန်တော်လေဒီလူနေမျိုးကိုရောက်လာမှာအရန်ကိုကြောက်ခဲ့တာအခုတော့ကျွန်တော်လည်းဘာမှမတတ်နိုင်တော့ဘူးတခါရဲ့ကပ်ပြင်းပြင်းလေးထပ်စားပေးနော်အေးအေးပြောပြောအဲ့တော့ကတော့မပြန်ဆက်ပါလိမ့်နော်မနေ့ပြန်ချိန်လိုက်ဟွန်းဟွန်းငါမင်းကိုအချိန်ချင်းတားပါတယ်ကွာမင်းက82တာအခုဘာဖြစ်နေသီးလားမင်းတက်ခတ်စေခတ်ချင်တဲ့အစိတ်ကမင်းကိုမင်းပြန်တင့်နေတာအစိတ်ကျွန်တော်မိတော်တဲ့အစိတ်ကတက်ခတ်စေကိုချိန်မိတော်တာဖြစ်လိမ့်မယ်တူတယ်ဘယ်ဟောဘလို့ပြောရမှန်းမသိတော့ဘူးတက်ခတ်စေကိုငါစာနာပြီမင်းကိုတက်ခတ်စေစောင့်နေတယ်ဆိုတာလေตุบัวมาจี้มาซ้ออย่าตะคู่ปี้บ่ซ่องเมตะกะเซ็งโฉ่นี่ในเสกกูจ้าเมอุบิกขาผุดาละซ้าจีในเสกกูเมฉี่นั้นติคู่รออย่าอะลุนอกจาตัวกูดาวจรตะกะเซ็งละซ้าชี้จินดาตะบายชิบิตัวดาตะบายมาเปียจุน้อมจาเตบาวตะเบยตัวบ่ลุအခုကျရင်မစ်တက်ခတ်စီသွားလို့မရဘူး။မင်းအရက်ဒီတောက်တာမူးနေပြီ။အဲ့တော့ကျွန်တော်သိပါတယ်ဗျာ။ကျွန်တော်စိတ်တွေအရောမောချက်နေတယ်။ဒီမှာလည်းကြာနေပြီ။ဒါဆိုပြသွားမှာလေ။အရင်တိတ်စီတဲ့နေရာလေးမှာเดี๋ยวเลยเอซีดีเจ้าอ่ะสุรไม่ป ió เลยว่ะเมนตะคู่เพียงเนาะง่าพ้องเสร็จเนาะเมนไอ้ย่องเนี่ยง่าพ้องเสร็จจ้าโอเคสไปมาตัวพี่กว่าเจ้ามาตัวพี่งาบะกะมีเนอเมตะคู่เด้ๆงาเปตะยาโลติเกยพี่ล่ะงามาล่ะเว้ยงาตะกะซิมมาตัวพี่กว่าเจ้ามาตัวพี่ลายอ่ะกุ๋ยခုတော့မင်းမှားတဲ့အမှားတွေမသိမိဘူးဟုတ်လားတချို့အမှားတွေကစာရွက်ပေါ်မှာမှားတဲ့အမှားတွေခဲပြန့်တဲ့ဖြစ်တယ်လို့လွယ်ပေမဲ့တချို့အမှားတွေကကြတော့အသားပေါ်မှာထိုးထားတဲ့တက်တူးလိုပဲကွာပြင်းရခတ်တယ်ဂုံတိတ်ခါနဲ့ဆိုင်တဲ့အမှားတွေပေါ့ကွာကိုယ်တဆုံးကြီးလေးမှာတို့မပြောလည်းကိုမင်းမှားခဲ့တဲ့အမှာအသားပေါ်မှာထိုးထားတဲ့တက်တူးလိုပြင်ရတာမခက်ဘူးလေ။စာရွက်ပေါ်မှာရေးထားတဲ့အမှားလိုလေပြန်ဖြစ်ရတာမလွယ်ဘူး။ဟုတ်တယ်ကို။ဒီလိုရောမှာပါဘီ။ကဲစေကောင်မာရီပြိုင်ချုံလို့ပြီးသွားပြီ။ဒီလျာရောက်ကြမစတဲ့ကော
ဆိုရင်လေညီလေးပါစက်လို့ရမလဲညီလေးပါတော့ပါလို့ပင်လေကိုကြီးအကောင်းဆုံးတော့ကွာဒီတစ်ခါစေကိုတွားပြီးတော့ဘယ်ချတောင်းနေလိုက်ပါဒီလိုစကားပြောရတာငါရဲ့ခံစားချက်တွေအားလုံးစတိပြီးတော့ပြောပါလုပ်တာမလုပ်တာတော့မင်းအပိုင်းပဲလေဒါကတော့ဖြစ်တဲ့နဲ့ထင်တော့အကြံဉာဏ်ပေးတာပါကျွန်တော်တို့မြင်တော့ကိုယ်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 လာရအောင်အခုတော့မင်းမားတဲ့အမားကြီးမင်းသိပြီပေါ့ဟုတ်လားဒီတစ်ခါစင်ကိုတွားပြီးတော့ဝင်ချတော့မှာလိုက်ပါပြီးတဲ့ရွေချက်ကလည်းဘာဆိုတော့တက်ခက်စိတ်တော့ပေါ့မှာပါတက်ခက်စိတ်ကိုသူဘယ်တော့မှတွေ့မှာမဟုတ်ပါဘူကိုတောင်းမှမဟုတ်တော့တကယ်အရေးတော့ကိုရောက်နေပြီကိုတောင်းမှမလို့ပြပါတခဲ့ရဲ့တော့ပြန်มาတော့ကျမရှင်ကိုထပ်မတွေ့ကြတော့တကယ်အဲ့လောက်တော့ခါးခါးတိဖြစ်သွားပြီလားတကယ်ကိုပြစ်ခဲ့တယ်ဆိုတာလေကိုဤတော့ခန်းစားချက်တွေနဲ့ကိုလုံးမိလို့ရလှုပ်လိုက်တာပါအဲ့တော့ကိုတကယ်ကိုအနုညွတ်တောင်းပန်ပါတယ်ဒါမဲ့တကယ်အဲ့စိတ်တွေနဲ့ပဲကိုတကယ်ကိုချင်းပြေသွားတာလေတကယ်ရတော့ပါတော့ဘာမှမကြားချင်တော့ရှင်ပြန်လိုက်ပါတော့ကောင်းပြီတကယ်တကယ်ပြန်ဆိုကျွန်တော်ပြန်ပါမယ်ဒါမဲ့တကယ်အခုလိုသွေးပူနေတဲ့အချိန်မျိုးမှာ
ကျွန်တော်မုံနဲ့တို့ဆုံးဖြတ်ချက်မချလိုက်ပါနဲ့တော့လက်ထဲကျရတယ်တခက်နဲ့ကျွန်တော်ရှင်းနေကြနေရလေးပါကျွန်တော်တွေ့ကြရအောင်လေတော့စောင့်အနေနဲ့ကျွန်မလာမှာမဟုတ်ကျွန်တော်တော့စောင့်နေပါပဲတခက်တခက်မလာမရှင်းပေါ့တခက်မနဲ့ဖြစ်မလာဘူးဆိုရင်လေတခက်လာမယ်နေဒီကျွန်တော်နေတဲ့တော့စောင့်နေပါတခက်ကျွန်တော်တောင်းပန်ခွင့်လေးပေးပါတော့လူတယောက်ရဲ့ခံစားချက်ကိုရှင်ခုကိုကျင်းစာတတ်ပြီလားကျမရှင်ကိုကိုမင်းခန့်အတွက်တကယ်ကိုစိတ်မကောင်းပါဘူးကျမကြောင့်သူတည်ခဲ့ရတယ်ဆိုတော့ရှင်ရဲ့တစ်ဖက်သက်အထင်လွဲမှုတွေကကျမကိုပိုပြီးစိတ်မကောင်းဖြစ်စေတယ်ကိစ္စတော့ကိုတောင်းမှမလာတခဲရဲ့တခဲတော့ကိုကြီးဘက်ကသာတစ်ဖက်သက်အချင်းနဲ့တခဲကိုရှင်းနေခဲ့တာပါတစ်ဖက်သက်အချင်းနဲ့ချင်းနေလို့ရှင်းထင်နေထပ်မသွားပြီလာရတခဲတော့ကျမကိုမင်းကံကိုအပြင်မှာမတွေ့ခဲ့ဘူးပဲမဲ့သူ့ပေါ်မှာစိတ်လှုပ်ရှားပြီးချစ်ခဲ့မိတာတော့ကျမဝန်ခံမရစေအဲ့ဒီအချိန်တုန်းကခံစားချက်ကိုပြန်တွေးကြည့်တော့သူတယောက်တည်းရပဲတစ်ခါကိုစိတ်လှုပ်ရှားပြီးရင်ခုန်အောင်လုပ်နိုင်ခဲ့တာတရက်သူနဲ့အပြင်မှာတွေ့မယ်လို့ချိန်လိုက်မိတယ်ဒါပေမဲ့သူတစ်ခတ်အနာကိုထိုက်ရောက်မလာခဲ့ဘူးသူတစ်ခတ်စီလာရင်နဲ့လမ်းမှာကားအက်ဆီဒန့်ဖြစ်ပြီးတော့ဆုံးသွားတယ်ဆိုတာတိတိကျကျသိခဲ့တယ်တစ်ခတ်ကိုကိုကိုခွင့်လွန်နိုင်မှာမဟုတ်တော့လို့ရှင်နဲ့လည်းပတ်သက်မိမှာမဟုတ်ဘူးတကယ်တကယ်နားထောင်မယ်ဆိုရင်လေတကယ်ပေါ့ကိုကြီးဘယ်လောက်ချစ်တယ်ဆိုတော့ကျွန်တော်တော့ချင်တယ်မလိုတော့ပါဘူးသူတစ်ခတ်တော့ဝယ်လာတဲ့ခါဝင်လေးအခုတစ်ခတ်စီမှာရှိနေပြီပဲအဲ့ခါဝင်လေးနဲ့အတူသူ့ရဲ့အချစ်တွေကိုတစ်ခါတသက်လုံးတင်ထားမှာပါအခုလဲလာရောင်တစ်ခါကိုအထင်လွဲပြီးတော့လက်စားချေဖို့လုပ်ခဲ့တာတွေကိုခွင့်လွှတ်တယ်ဆိုတဲ့အကြောင်းလာပြောပြတာတကယ်ဒါဆိုတကယ်ကတော့ခွင့်လွှတ်တယ်ပေါ့တော့တနေတာတက်ခဲ့ရဲ့တက်ခဲ့တက်ခဲ့တော့ခလုတ်တယ်ဆိုရင်ကျွန်တော်တောင်းလာတဲ့အဖြစ်ရောခွင့်လွှတ်တယ်ဆိုတာရှုံးကြည့်ရဲ့လို့ပြောတာမဟုတ်ဘူးလောလောဆယ်ကျမရှင့်ကိုမယုံရဲသေးဘူးကျမယုံကြည်လာတဲ့တနေ့ချစ်တယ်ဆိုတဲ့အဖြစ်ကရှင်းတွေ့ပဲဖြစ်စေရမယ်လို့ကျမခရီးပေးပါတယ်
ခက်ယုံကြည်တာတဲ့အထိကျွန်တော်တက္ကသိုလ်ဆောင်နေမယ လာခံကဘွားဟောင်းကိုစွန့်ပြစ်လျက်ဘွားသည်ဘုံနှင့်ဇက်သည်ဌာနသည်တို့ကူးပြောင်းသွားသောဒါရကမောင်မင်းကကိုအကြောင်းပြု၍ကောင်းမှုပြုလုပ်ကြကုန်သောလူရှင်လူမပေါင်းတို့သည်တဲ့မိမိတို့ရည်မှန်းရာဖြစ်တဲ့မောင်မင်းကဤဤကောင်းမှုကိုကြားသည့်ပါစေ။ကြားသည့်ဖြင့်လည်းနဲ့မောင်မင်းကဤရောက်လျာဘုံဘဝနဲ့လူရှင်လူမပေါင်းသူတော်ကောင်းတို့နဲ့အတူတကွဤကောင်းမှုကိုဝမ်းမြောက်နှုမတော်တို့နှုမောဒနာခေါ်ဆိုနိုင်သည်ဖြစ်ပါစေတဲ့မောင်မင်းကနဲ့အတူတကွာအလုံးရရသမျာအမျာအမျာအမျာယူတော်မူကြပါကုန်တော်သာဓုသာဓုသာဓုမောင်မင်းကနေတကဝါအလုံးရရသမျာအမျာအမျာအမျာယူတော်မူကြပါကုန်တော်သာဓုသာဓုသာဓုမောင်မင်းခန်းတဲ့တကဝါအာလုံးကြာကြသမျာအမျာအမျာအမျာယူတော်မူကြပါကုန်တော်